ဒီတော့ပြရတယ်ရအောင်ကျဆောင်ပါလိမ့်မယ်။ပါဠိကျမ်းမှာသာနာတော်ဟံသာနာတော်ဟံဘိကဝေပတ္တတော်အာသဝနံခေယံဝတ္တမိ။နောအဇနတော်နောအပတ္တတော်ကိစ္စဘိကဝေသာနာတော်ကိစ္စပတ္တတော်အာသဝနံခေယောဟောတိ ဣတိရူပံဣတိရူပတ္တသမုဒယောဣတိရူပတ္တအထင်ကမောအဲဒီရည်ကြည့်နော်ဒါရီရတော့အလုပ်ပိတရားဓမ္မဆိုသူကအချုပ်ပဲဗျာပါဠိတော်တွေလိုက်ကြည့်တာဒီရတော့ပါဠိတော်တွေလိုက်ကြည့်တဲ့ခါကျတော့အဲဒီအလုပ်ပိတရားတဘုတ်ပဲရှိတယ် ဝေနာသောဣတိဝေရဏဣတိဝေရဏယသမှုရေယောဣတိဝေရဏယအခင်္ဂမောသင်္ကသောဣတိသင်္ညာဣတိသင်ညာယသမှုရေယောဣတိသင်ညာတအခင်္ဂမောသင်္ခါရတိတိုင်းဝိညာဉ်လက်တိုင်းပဲဣတိဝိညာဉ်နဲ့ဣတိဝိညာဏတသမှုရေယောဣတိဝိညာဏတအခင်္ဂမောခန္ဓာ၅ပါးနဲ့ဟောတော့၅ပုဖြစ်ပါတော့ဘုရားအဲ့ဒါလေးရှင်းပြပြီးတော့အနက်ပြပြ ဘေကဝေခြေသားတို့ဘေကဝေသန္တရာဘိဝေယမကွေးစာရှုမျောလေးရှိကြကုန်သောအိုခြေသားရှုသမီးအပေါင်းတို့သာနာတော်တည်သောပုဂ္ဂိုလ်အပ္ပတ္တတော်မြင်သောပုဂ္ဂိုလ်အားနှစ်ချက်သုံးတယ်နော်သာနာတော်တည်သောပုဂ္ဂိုလ်အပ္ပတ္တတော်မြင်သောပုဂ္ဂိုလ်အားအသွာနာအာတော်တရားတို့ဤခရံကုန်ခြင်းကိုဝဒါမိ ငါဘုရားဒီဝဒာမိမုတ်ချခြင်းတွေဟောခဲ့ပြီအာသနာတော်မတည်သောပုဂ္ဂိုလ်ဟာအဘဒ္ဒတော်မမြင်သောပုဂ္ဂိုလ်ဟာနောဝဒာမိပေါ့အာသနာတော်တရားတို့ဤခရံကုန်ခြင်းကိုနောဝဒာမိငါဘုရားမဟောနိုင်ပါအသေးပြရတော့သိလည်းသိမြင်လည်းမြင်တဲ့ပုဂ္ဂိုလ်ဟာအာသောတရားတွေသူ့အဆင်းနဲ့သူကုန်လိမ့်မယ်တဲ့မသိမမြင်တဲ့ပုဂ္ဂိုလ်အတွက်တော့ငါဘုရားမဟောဘူးတောင်းမယူဘူးတဲ့ ဒါကြောင့်ပါပဲခေသဘေကွေဇနတောကိဗ္ဗတတောအာသနခေယောဟောတိဘေကွေခြေသားတို့ကိစ္စအပေတို့လင်းဆန္ဒတော်တည်သောပုဂ္ဂိုလ်အားကိဉ္စဘေတို့လင်းကိဉ္စပတ္တတောဘေကိဉ္စဘေတို့လင်းပတ္တတောမြင်သောပုဂ္ဂိုလ်အားသောနာအာသောတရားတို့ဤခေယောကုန်ခြင်းသည်ဟောတိဖြစ်ပါသည်လေဒါဘုရားသူ့အလိုမေးတာခြေသားတို့ဘယ်လိုသိဘယ်လိုမြင်တဲ့ပုဂ္ဂိုလ်မှအာသောတရားတွေကုန်တယ်လို့မေးတာ ဒီတော့ဖြေထားတာဣတိရူပံဣတိရူပတ္တသမုဒယောဣတိရူပတ္တအထင်ကမောဣတိဣတိကရူပံပူတဲ့သဘောလေးတစ်ခုပဲဆိုကြပါစို့ခင်ဗျာနော်ရုပ်ဆိုတော့ပူတာရုံမလားဣတိဣတိကရူပံပူတဲ့သဘောလေးပဲဒါကြတော့ပူပူချင်းပြီးတဲ့အတွက်ကြောင့်နဲ့သူကြတော့သစ္စာဉာဏ်လို့ဆိုရတယ် ဟုတ်ကဲ့ဇာနာတော်တိတော်ဆိုတော့သစ္စာဉာဏ်ပေါ့ဗျာဣတိရူပံဇာနာတော်ဘာပြုတ်လဲအဲဒီကရာတိတိပြုတ်တယ်ဣတိဣတိကရူပံပူတဲ့သဘောလေးလေးပဲသာတိရောမပူတဲ့ပူမသိတာနဲ့ငါမဟုတ်သူမဟုတ်ပူတဲ့သဘောလေးပဲလို့သိတာတက္ကရာတိတိပြုတ်တယ်ဣတိဣတိကရူပတ္တပူတဲ့သဘောလေးဤသမှုရေရောအကြောင်းမခင်လို့ဖြစ်ပေါ်လာခြင်းဒီဟောအကြောင်းတော့အကျိုးပေါ်တယ်လို့ဆိုတော့ ဖြစ်တာဖြစ်တာမင်းတော့ပါလေဥစ္စေတာနဲ့ဝိသိကိစ္စဆိုတဲ့အကြောင်းကိုသိချင်ဝိသိကိစ္စအကျိုးတရားပေါ်လာပုံတွေ့ရင်ဥစ္စေတာသူကြတော့မြင်တာဖြစ်ပြမြင်တာဖြစ်တာမြင်ပါပြီဆိုတော့သဘောလို့သိလိုက်တယ်ဘုရားသဘောအခုတော့အော်သဘောလေးဟာအကြောင်းမကင်းလို့ဖြစ်ပေါ်လာတာပဲဣတိဣတိကရူပတ္တပူတဲ့သဘောလေးအထင်ကမောအကြောင်းကုန်တော့ချုပ်သွားခြင်းဒီပြသွားခြင်းဒီ အဲဒီကြတော့ပြတော့သတ္တရာတိတိပြုတ်။ကောင်းလိုက်တော့ဣတိရူပံနဲ့သတ္တစဉာဏ်အတွက်နဲ့သက္ကာယတိတိပြုတ်။ဣတိရူပတ္တသမုဒယောနဲ့ဥစ္စေတာနဲ့ဝိသိကိတာပြုတ်။ဣတိရူပတ္တအထင်ကမောဖြစ်ဟုတ်လားသတ္တရာတိတိပြုတ်တယ်။ဒါမင်းဇာနာတော်ဟာဣတိရူပံ။ဣတိရူပတ္တသမုဒယောဣတိရူပတ္တအထင်ကမောဟာပတ္တတော်။ဒါမင်း သိတာကတစ်ချက်မြင်တာကဖြစ်ပြီးပြတ်တာမြင်တာကနှစ်ချက်အဲဒါသုံးချက်ပေါ့ဟုတ်မလား
Idi Ruban, Idi Ruban da da Mureyo, Idi Ruban da Atingamo. Belo di Belo Mima Adoria Gomezo, ene. Poboji Pure the Boli, Adaboli Belo di, Aizaboli Ajamakin, Lupibonade, Izaboli Vetanko, no Piedari, Bamale Gora, Pure the Boli, Pide, Pide, Davichoido. Pure the Bolo di, Takayati. Pidami, Ocidan, Vidigra, Pidami, no, Tadradi, Pidi Domiju, Mio Honi. No? အဲ့ဒါအပါရိတော့မှာအဲ့ဒါပဲကြည့်တယ်ဗျာဒီလိုလည်းကြည့်တာပဲဒါဒီလိုအများကြီးဆိုကြလုပ်ပြီးတရားဒီတစ်ခုပဲအဲဝေနာဟောတော့ဣတိဝေနာဣတိဝေနာယသမုဒယောဣတိဝေနာယအထင်ကမောပေါ့ပညာတို့ဒီတိုင်းပဲသင်္ခါရဝိညာဉ်ခန္ဓာ၅ပါးနဲ့ဟောတော့လေဒါခန္ဓာ၅ပါးနဲ့ဟောတာဒါမှမဟုတ်ကိုယ့်ရဲ့သုံးနဲ့ဆိုရင်ဟုတ်လားဥပမာမြေသိကြသိဆိုကြပါစို့ ဒီနေ့ကြားလေးဆိုလို့ရှိရင်ဣတိဝိညာဏနဲ့ဖြစ်ရမှာပေါ့နော်သိဆိုတော့လေဣတိဣတိကဝိညာဏမြင်တဲ့သဘောလေးပဲဣတိဣတိကဝိညာဏတမြင်တဲ့သဘောလေးဣတိမှုတွေရောအကြောင်းမကင်းလို့ဖြစ်ပေါ်လာတာဣတိဣတိကဝိညာဏတမြင်တဲ့သဘောလေးအတင်းကမောအကြောင်းကုန်တော့ချုပ်သွားတယ်တိုက်ခဲလေးမှာတော့မြင်သိပေါ်တာပေါ့မတိုက်တော့ပြတ်သွားတာပေါ့ဒါဗမာလိုပြောတော့မြင်သဘောလေးဖြစ်ခြင်းနဲ့ဖြစ် ဖြစ်ခြင်းကြတော့ပြမြင်သဘောလေးဖြစ်ပြအဲဒီသုံးချက်ပဲဒါပဲအရေးကြီးဆုံးအဲဒီသုံးမျိုးပဲအမြင်ပဲနော်ဒါအဲ့ဒါကအဲ့ဒါကိုနိုင်ဝဲလောက်ရှိအောင်ကိုကဘယ်လိုပြတတ်ရင်ဒါလုပ်ဖြစ်ပြီပေါ့ဗျာဒါနဲ့ကလေးပြီးနဲ့ကလေးပြပြပြီးတော့ဒီပါဠိလေးရုပ်ပြီးတော့အဓိပ္ပာယ်လေးဒီခန္ဓာကမှာဟောတယ်ဘယ်လိုလုပ်ကုန်လဲဗျာ မဝင်လေးလေးဝင်တဲ့သဘောလေးဖြစ်ဝင်တဲ့သဘောလေးပြဲဆွဲတဲ့သဘောလေးပြဲမြင်တဲ့သဘောလေးပြဲမြင်တဲ်သဘောလေးပြဲကြားတဲ့သဘောလေးပြဲကြားလိုက်ဟောပေါ်ဗျာဟုတ်မလားခန္ဓာထဲမှာအများကြီးဟောကြတယ်နော်နောက်ပြီးတော့လေပူတဲ့သဘောလေးအေးတဲ့သဘောလေးလှုပ်တဲ့သဘောလေးမြင်တဲ့သဘောလေးစောင့်တဲ့သဘောလေးသိတဲ့သဘောလေးယုတ်ကလည်းအများကြီးဟုတ်မလားဝေနာကြတော့ကောင်းတဲ့သဘောလေးမကောင်းတဲ့သဘောလေးမကောင်းတ
Now, you know, look at Kaimi Edwa, Kaimi Middle Yulan, Tatra Dati. You know, got a mamma to be it, you know, mamma to be it. I mean, you know, mamma, Pia, you swear, do I tell you? ဒီနေ့ဘုရားနဲ့ဗာမစာယူဒီနေ့ကဖြစ်ပြီးတော့ပြသွားပြီးနောက်နေ့ကအတိတ်ဆက်ဆက်မဆိုင်ဘူးလို့ပြောတာပါဘုရားမဟုတ်လားအဲ့ဒါဆိုရင်ဘုရားစီတာတိတိအယူယုတ်တိယုတ်ကလည်းတိယုတ်နဲ့တိယုတ်ကျေးဇူးမပြုဘူးလားနန္ဒရာဝတိယုတ်နဲ့တိယုတ်ကျေးဇူးမပြုဘူးလားဒီနေ့ကလည်းခဏခဏကြားဖို့ပါအနန္တရာနိဒုဒ္ဓါစိတ်ဓာစေတိကန္နာဓမ္မနာပတုပ္ပန္နာနာစိတ်ဓာစေတိကန္နာဓမ္မနာ အနန္တရာနိဒုဒ္ဓါဟောချုပ်သွားတဲ့စိတ်စေသိမ့်နန္တရားတွေဟာတဲ့နောက်ကျအစာထိုးမဲ့ပရုပ္ပန္နံသဘောမှန်မလားပတိဥပ္ပန္နံပေါ့ဗျာပရုပ္ပန္နံနောက်ကျအစာထိုးဖြစ်မဲ့ဥစ္စာတွေကိုအနန္တရာဖြစ်စေရောတဲ့ရှားမဲ့အဖြစ်နဲ့ကျေးဇူးပြုတယ်ဒါဘယ်လိုလဲဆိုတော့ဗျာ ဒီစေယုံနိုင်ဒီစေပြသနောက်စေလေးစားပြဖို့ကျေးဇူးပြုတယ်ဥမာတပည့်တော်တို့ပြထိုင်ပေါ့တပည့်တော်ကမဆင်းပြေဘူးသက်သက်တပါတက်လို့ရတယ်တပည့်တော်ဆင်းပြေးလိုက်မယ်ကိုယ်ကိုဆင်းသွားမယ်မင်းတက်လို့မပြောပါဘူးအရှင်မဲဆိုတက်ထိုင်တော့ကဲဆိုင်လို့မရဘူးလားဒါမင်းတပည့်တော်ဆင်းပြေတယ်လူနဲ့တက်ထိုင်တဲ့လူနဲ့ဘာမှမဆိုင်ဘူးယူလို့ရတယ်တပည့်တော်ကမဆင်းပြေဘူးသူကလည်းကလည်းနဲ့တက်လို့ရမှာမဟ
ဘာလို့များလဲဆိုတာနော်နောက်တစ်ခုကတော့ဘာလဲမသိဘူးဆိုတော့အဲနှစ်ခါလောက်ပဲဝါခဲ့တယ်အခုတော့မှပဲသူတို့စာသူတွေမှာရှိတာတော့ဒါကကွန်လာလာပါစာတွေတော့တွေ့တာမဟုတ်ဘူးမ
ကျွန်တော်ကြည့်ရအောင်ကျွန်တော်အိပ်ပြောပြီးတော့ကာမဂုဏ်နေခံစားစံစားပြီးမနေ့ကျရင်အဲ့ချမေးကိုဆွဲပြီးတော့ကန်လိုက်ရင်နေရာမှာဘတ်ဆိုကတ်တယ်ဆိုပါလားသတို့များလာပဲကာမဂုဏ်ကသတို့မလဲအရောက်ဘယ်လောက်ဝင်သေးလဲ20လောက်ဝင်သေးအခုခေတ်ကြည့်ပါဦးအရှိဘူးအမဝဘူးဆိုရင်ပြင်ပြမှာဟုတ်ကဲ့ဆယ်ကလောက်ဝင်ရင်အမဝဘူး20ပြင်ပြမှာဟုတ်ကဲ့အမဂုဏ်များလာဒါပြင်ကာမဂုဏ်ကဘယ
ကျူကာမရီထိုးခြင်းနဲ့ခါကြတော့ညင်းနဲ့ဆူလိုက်ဒါလေးချင်းလို့ဆူလိုက်သမီးလေးချင်းလို့ဆူလိုက်သူလည်းညင်းနေတော့စုနေတာပေါ့အာယုံသွားတတ်ပါနဲ့ကြီးနေတာစုနေတာပေါ့ဒါကိုအမှုတရားကြပေါ့ဟုတ်မလားကြီးတော့ဒီဝိနေပွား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 နေတာပေါ့သူကတော့ကြီးနေတာတွေများတော့ထိုးခြင်းတာပေါ့ဟောအမှုကြီးတဲ့ရှင်ကြီးနဲ့ဒူလာဒီရှင်ကြီးနဲ့ရင်ဆိုင်ပြီးတော့ဘာပဲဖြစ်ဖြစ်ကာမဂုဏ်ထိုး
chain and a bean, the Kataka chainama, Nabalina Bamla, the Kataka Sama, Lacha, Ha, Quibi has a set at a Chamsiba Chilukin. So my item sees a little bit of chain and the Salamia, I can see the chain that Savi or Dua, Sajela, Ava, Minua, and the name is of Lutulu Yamlin, Jobiadi, eh? And I may not let you, Obiata. ว่าอย่างไรจ้ะวุฒิไหนไม่ดูมาคงไม่อ่านหรอกว่ามันเลยตลอดเวลาไม่อยากเจอเลยเพราะฉะนั้นแกก็ว่าเอ้าที่เป็นอะไรเนี่ยทีนี้มาตามไม่คงอายุอ่ะอนาคตจะมาสิ่งจะมาเป็นไหนหนาวนาตาไม่ดีแล้วก็บ้าไม่แล้วอนาคตสิ่งตัวไม่ดีตัวเดียวมันสิ่งของไม่มีไอ้เจ้าไม่สบายอ่ะยินดีเป็นตัวเดียวมันพิมพ์ ဘုံဆောက်ဖြစ်တဲ့အနေနဲ့ခံစားရတဲ့အကြောင်းအစီသေးဆိုတဲ့အကြောင်းအဲဒီမှာသက်ကာယကိုသံတို့ကာယောသက်ကာယောသံတို့သင်္ချာရှိတော့ကာယောအပေါင်းအစုသက်ကာယောသင်္ချာရှိတဲ့အပေါင်းအစုပါလို့ခန္ဓာဒီခန္ဓာနှလုံးရပါတယ်သက်ကာယဥမာယုတ်ဒီပေါင်းစည်းကြတာဝေနာဒီပေါင်းစည်းကြတာအင်းနာဒီပေါင်းစည်းကြတာသင်္ခါရဒီပေါင်းစိတ်ဒီပေါင်းစည်းကြတာကို ဒါကိုတက္ကရာသိပြရတက္ကရာနဲ့ခန္ဓာနဲ့ပါဠိတော်ကွာတာအတူတူပဲဖြစ်အတူတူပဲเนาะခန္ဓာနှမျိုးရတဲ့ဆိုတာကပြစ္စခန္ဓာလေးရတယ်ခန္ဓာတွေကဥပါဒါနဲ့ခန္ဓာလေးရတယ်ခန္ဓာနှမျိုးလုံးရတယ်တက္ကရာเนาะဒါပြီးတော့တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိရှားရှိတဲ့ခန္ဓာ၅ပါးပေါင်းတာဒိဋ္ဌိအမှန်မှန်ဒီမှာအယူမှားပြီးတော့ယူလိုက်ခြင်းဒီ တက္ကရာယေဒိဋ္ဌိတက္ကရာယေဒိဋ္ဌိအဲဒါတော့ဒိဋ္ဌိကိုဖြစ်စေတတ်တာကအဲ့ဒါမလားပြစ္စကန္နာဥနာတရားဖြစ်စေတတ်တာလားဥပါဒါနဲ့ခန္ဓာကဖြစ်စေတတ်တာလားအဲတဏှာဥပါဒါချက်နဲ့ဖြစ်ပြက္ကန္နာပေါ်ခန္ဓာကပေါ့ဖြစ်ပြက္ကန္နာကဒီဒိဋ္ဌိကိုပေါ်ပေါ်တော့သုံးဘက်ကတည်းကဒိဋ္ဌိပါပဲတဏှာဆိုတော့လေ ဒိဋ္ဌိပါပဲဒိဋ္ဌိကရတံမျိုးစိတ်ကလေးခုဒိဋ္ဌိကရဝိဇ္ဇာစိတ်ကလေးခုတဏှာရှင်းပါတော့ဒီအဲဒိဋ္ဌိနဲ့ရှင်တဲ့တဏှာနဲ့ဒိဋ္ဌိနဲ့မရှင်တဲ့တဏှာအခုနသောတပန်ဉာဏ်ခံစားတာကဒိဋ္ဌိနဲ့မရှင်တဲ့တဏှာနဲ့ခံစားတာဟုတ်မလားဒိဋ္ဌိကဝိဇ္ဇာစိတ်လေးခုရှိတယ်မလားအဲဘုဒ္ဓရှင်ကဒိဋ္ဌိကရတံမျိုးစိတ်နဲ့လေးခုနဲ့ခံစားတာပေါ့ဗျာဒီသဘောပေါ့
ตนันโตตีนาวงชันตานะติทุกขะปมุสสรีเตจุตุบิรอยีเลนะบงอุมาจุทาละเนาะเตติยะจุเนติโกเอ้อล่ะเนี่ยบะลูฮ้อมเลยสรอกอุมาสกามะกงอายุเนติจีเนบลูจอกอะเมติจีจอกอะเมเนาะสกามะกงอายุเนติจีบลูจอกอะเมติจีจอกอุมาเนจาเมสรยิง အမတန်နဲ့လည်းနဲ့တဲ့ဝဲဒီလည်းပေါ်တယ်အစီလည်းတန်နဲ့မြေကြီးတစ်ခုပေါ့ဗျာနော်အဲ့ဒီမြေကြီးတဲ့ကိုလူကြောက်ကိုကျိုးထုတ်ခြေတော်တွေလည်းဒီခံထုတ်တော်ပြီးတော့ပြစ်ချလိုက်ပေါ့ဗျာဝဲဒီကလည်းစုံပါပဲဒီကလည်းမျောပါပဲနော်အဲ့တော့ကျိုးထုတ်ပြီးပြစ်ချလိုက်လို့ရှိရင်ဒီလူကကူးလည်းမကူးနိုင်ဘူးခါလည်းမခါနိုင်လို့ ဒီကျင်းစိုးနဲ့မြုံမျောတစ်ခုပဲကျင်းနေတယ်ဆိုတာမြုံမျောပါပဲဒီကျင်းစိုးနဲ့တွေ့ရပါပဲဟုတ်လားအဲ့ဒါကိုနမူနာပေးရတယ်ဒိဋ္ဌိဗန္ဒနာဗန္ဒာယေတနာသောတိနာဝုံရှိရိဒိဋ္ဌိဒီဥပါဒေချီနောင်သာတဏှာဒီဥသောယေရင်ကြောင့်မှလည်းအမျောခံရအဲ့ဒါပါဠိဒိဋ္ဌိဗန္ဒနာဗန္ဒာတဏှာသောတိနာဝုံရှိရိနော်အဲ့လိုအမျောခံရလို့ရှိရင်နဲ့ သနာတော်ဒေနာဝုံရှံသနာတိဒုက္ခပမုစ္ဆေတိဒီလိုတဏှာရင်ကြောင့်မှမျောကံမယ်ဆိုရင်လက်တိရှိအဲ့ဒါခြေတော်ကြီးချင်းအောင်ထားမယ်ဆိုလို့ရှိရင်တော့မြုံမျောမျောပြီးတော့သေဖို့ပဲရှိတော့တယ်ဒီချင်းဆိုနဲ့အဲ့ဒါမို့လို့ရေနဲ့ပြစ်ချမှာကိုကြောက်အောင်မှာလားကြိုးချီထားတာကြောက်အောင်ကဲနောက်တစ်ယောက်ကြတော့ကြိုးချီတာပြစ်ချမယ်ကြတော့သနာရဲ့လူတစ်ယောက်ကလေးဆက်ကောင်းနေကြိုးတုတ်ရဲ့နဲ့ ဒီလေပြည့်စက်ပြည့်ချမှခံလေနေကျိုးဖြုတ်တာဒီလိုဒီလိုဖြုတ်တာဆိုကျိုးဖြုတ်နေပြီတာပေါ့ဗျာဇောနေပြီတော့သူကကျိုးတယ်ပါဗျာနဲ့ကြိုက်ကြိုက်ပြီးဖြုတ်ပြီးတော့ဒါလေးထားတာပေါ့ဖြုတ်ပြီးတော့သူ့ကိုပြည့်ချလိုက်ကျိုးပြုတ်နေပြီဟာသူကလက်ကလည်းရဲ့မယ်ခြေတော်ကလည်းခတ်မယ်လက်ကလည်းရဲ့မယ်ခြေတော်ကခတ်မယ်ဆိုတော့ကဲမျိုးမျိုးမျောမလားမျောမျိုးမျောမလဲဘောမျိုးမျောမှာပေါ့ဒါမျ
chuto kaya da go jao, chuto da ga, ho, mio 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 ma. Chuma da ga, da na yin jo le kubi ne, bo mio mio da tozi da go. Adem ya da, da ga ya de ji jo bi da, kama gong ayun ni bjo jin nang jio, sa ayi da miye si wa yi lo ki nang lo, de pe ma cha ro, mio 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 da go. Agaya da ga de ji ma pe pe ne, ina ya da de bi bi da, da ayi da miye si wa lo, de ji jan nang jo, na da sa bu, na da mi sa bu, na sa bu, na miya sa bu so ro. Dile de gani le jao. Nena toa jie doa jiyo lao si doa. Halo le kamiya doa. Samiyo ni doa ma choro uude tino ma. Chiko. Samiyo namiya di pili luwa mle. Luwa mle mle pita ke mo da jia. Ha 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 เออล่ะถ้าพอได้ล่ะทีนี้ก็ไม่ตัวเองตนไหนก็พอเลยใช่อยู่พี่ๆเนี่ยอะไรก็ตะบี้ก็เต็มไม่อยากพอได้กินได้ก็เต็มไม่อยากหนีไปบ่เว้ยอ่ะพอได้กินได้ตะบี้ก็เนี่ยตาเลยเลยตามมาเว้ยพี่ก็เนี่ยญาติเลยญาติมาพี่ก็เนี่ยดูเลยดูมาเออล่ะก็เนี่ยก็ใส่ซะเลยเต็มไม่อยากตะชู่นี่ตลอดห้องๆน่ะกูโดเลยดิยังก้องน่ะเว้ยก็ชนิดจะเนี่ยพอล่ะยังก้องน่ะโหตลอดบานมีไม่ใช่บ่เนี่ย ဒါတော့အဲ့ဒါတော့ပြင်လို့မရဘူးရှင်ပြကိုယ့်အကွယ်လုံးအောင်ပါပဲအဲဒီတော့မော်ဘီသားတော့မော်ဘီမှာကိုယ်တော်တရားရှိတယ်သူကသိတရားဟောခြင်းတာသိတရားဟောခြင်းတာပဲဘုရားဒါနဲ့တပည့်တော်အသားလေးနားထောင်ကြည့်တယ်သူစကားပြောတာသူစကားပြောတာဒီလိုလေးနဲ့လုံးပြီးတော့မပြီးဘူးဒါနဲ့သူကတရားဟောတယ်ကိုယ်တော်တရားဟောလို့မဖြစ်ပါဘူးဒါဖြစ်လို့လေကိုယ်တော်စကားပြောတာကဘောဘောဘောနဲ့လုံးနေတာသူတွေနဲ့ဘယ်လိုလုပ်ပ
ကျေးဇူးတင်ပါတယ်ဆိုရင်လည်းပြန်လို့မရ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 အဲ့ဒါအစ်ကလည်းပြောဖို့ဆိုပြကြတာပေါ့အဲ့ဒါပေါ့ပဲဒီမှာကာမဒီကကုသိုလ်ကောင်းမှုရဲ့အရှိန်သမထရဲ့အရှိန်ရှိတော်လို့တက်သွားတာပေါ့ဗျာအရှိန်နဲ့ကုံရောပါလေပြန်ကြတာပေါ့အဲ့ဒါဒါကြောင့်မလို့တက်ကရာဒီဒီတန်တန်တဲ့ကအလားတရားပြန်မာလေးဖြစ်လေပြန်ကြပါပဲဘိုးပြားကြီးအောင်တက်တယ်အဲ့ဒါမလားလင်္ကာလေးတော်ရှ
ငါပြင်ငါသမ်းမှာငါမင်းပြင်မှာဟောလဲငါဘုရားကိုသမ်းမှာဘုရားပြင်မှာအဲဒါဒိဋ္ဌိဒီပေါ့အဲဒိဋ္ဌိချင်းဘာမှမဆိုလို့ရတယ်အမိလက်စားရတယ်ဖိလက်စားဘုရားလက်စားရတယ်ဒီကမသိတာခါပေါ့ဒိဋ္ဌိချင်းအကုန်လုပ်ရတယ်အဲဒါဒိဋ္ဌိဖြစ်ကြောင်းတရားရှိချက်နော်ဒါမြေဒိဋ္ဌိချုပ်ကြောင်း၄ချက်ဟောလို့လား ဒီလိုချောင်းအပ်လို့လေလေးတဲ့လေးတဲ့ကပါတယ်သဗ္ဗုရိသတံဒေဝသတ္တမသဝေနယောနိသောမနတိကာရဓမ္မာနုဓမ္မပရိပတ်တိသဗ္ဗုရိသတံဒေဝသူတော်ကောင်းတရားကိုသူတော်ကောင်းကိုဒီဝဲရမယ်ရှိကရရမယ်အဲ့ဒါရတ္ထဗုဒ္ဓဉာဏရတ္ထပရိယေရဘောဟုတ်တယ်မှာသာသိဖို့ရန်အတွက်ဆရာကောင်းကိုရှာပါတဲ့ဆရာမပြီးဝဲနဲ့တော့ဤကောင်းမရဘူးတဲ့နော်ဒါမှအဲ့ဒါဘုရားဆရာရှာဖို့ဘာဖြစ်လို့ ဒါဘုရားဉာဏ်ရတ္ထပရိယေတိတဘောမြတ်စွာဘုရားကဆရာကောင်းရှာဖို့၄၀တက်ရိုက်၄၀နဲ့နှစ်ကျင်၃၀နဲ့နှစ်ကျင်လည်းပြောတယ်။ပရိယာပြီးထောက်ခွန်နေရ၉၀ဘာဖြစ်လို့မာတာလဲဆိုတော့ငါအပရိနိဗ္ဗာန်စံတော့မှာမို့လို့။ရောက်ဆရာကောင်းရှာဖို့တိုက်တွန်းပါလား။သူကမရှိတော့ဘူးလေပရိနိဗ္ဗာန်စံတော့မယ်ဆိုတော့သူကမာတာကိုဆရာကောင်းရှာကြ။ဆရာမနဲ့တွေ့ရင်တော့ကုန်ဆုံးရင်တစ်ခါဆရာမနဲ့တွေ
တရားနဲ့လျော်တဲ့မတရားတဲ့အခြေအနေဖြစ်တာပေါ့တရားနဲ့လျော်တဲ့တရားချင်းကြားလို့ဒါမှမဟုတ်သင်္ခါရတစ်ခုကိုသင်္ခါရတစ်ခုနဲ့ကြည့်နေတယ်လို့ဒီလိုကြည့်နိုင်မှတရားရမယ်နော်ဟုတ်ရတရားသဘောတစ်ခုကိုအညာသဘောလေးကသူ့အတူကြည့်နေတာငါမပါဘူးသူလည်းမပါဘူးဘုရားတော်အဲ့ဒါမှသုံးနေတာဆိုင်မယ်သုံးနေတာမျိုးကြည့်ပုဂ္ဂိုလ်တော်ကပြည့်စုံတဲ့အမြင်မျိုးရမှာ အဲ့ဒါရမယ်။အဲ့ဒါမှလည်းမှကျေတော့ဘောရတဲ့သဘောတရားလေးကိုကျွန်တော်ဆရာတော်ကြီးကနူးညံ့တင်ပြတဲ့ယုံနာလို့ရဖြစ်ဖြစ်ကိုဉာဏ်တစ်ခုနဲ့မြင်အောင်ကြည့်ဒီဘောကကိစ္စပြီးမယ်အဲ့ဒီခုရှိတယ်။နော်ဉာဏ်နဲ့ကြည့်ခိုင်းတာငါကြည့်တာမဟုတ်ဘူး။ငါကြည့်တယ်ငါမြင်တယ်ငါအထုတ်ငါနာနာကြည့်သွားပြီးသုံးနာကြည့်တာအဲ့ဒါဆိုတရားမရဘူး။ဓမ္မသက်ကနေလေးကြီးကအရှုခံမှာတော့မကပ်
နေနေတော့တော်ပြီကဲမေရဖို့အဓိကနေရှင်တော့မှဆက်သွားမယ်နော်ကဲအချင်းကြည့်သွားပြီဒါလူလုံးကြီးခေါ်ပြီးတော့တင်ကြအောင်ဆိုအာဓုအာဓုအာဓု